ငွေတွေအများကြီးရှိလာရင်ဘာလုပ်ကြမလဲလူတိုင်းမှအိမ်မက်တွေရောရှိမှာပါလိုချင်တဲ့တန်ဖိုးကြီးပစ္စည်းတွေလားဒါမှမဟုတ်ရောက်ချင်တဲ့ထင်ရှားတဲ့ကဘာပေါ်ကနေရာတွေလားပိုင်ဆိုင်ချင်တဲ့အရာတွေအမျိုးမျိုးတော့ရှိကြမှာပါဒါဆိုလို့ရှိရင်တချို့တွေကလည်းဒါစစ်ဘေးကက်ဘေးအငတ်ဘေးတွေတည်နေတဲ့သူတွေအတွက်ကိုအလူကြီးတွေပေးချင်တာတွေလည်းရှိကြပါတယ်အဲကျုံတကျုံလောက်ပိုင်ပြီးတော့ဘင်းတပါလို့နေချင်တဲ့သူတွေလည်းရှိမှာပါတချို့အတွက်ကြတော့လည်းဒါဖြစ်တဲ့နေရာတွေနောက်ကိုလိုက်ရင်းနဲ့ဖြစ်ချင်တာတချို့ဖြစ်ခွင့်မရတဲ့အခါတွေလည်းရှိခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့လှုပ်ချင်တာတွေလုံနိုင်တဲ့အချိန်မှာငယ်ဘဝအိမ်မက်တွေကိုပြန်လည်ပြီးတော့ပေါ်ဆောင်အသက်သွင်းကြရည်လည်းရှိပါတယ်အခုပြောပြပေးမှာအသက်16နှစ်သားကလေးကငွေပေးချေရေးဝန်ဆောင်မှုစနစ်ကိုစတင်တူထောင်ခဲ့တဲ့စွန်းတူထိန်ဘီလီယံနာတထေး Jairus Isis Man ရဲ့ဒါသူများနဲ့မတူတဲ့အိမ်မက်တွေအများကြီးရှိတဲ့အကြောင်းပါသူ့ရဲ့အိမ်မက်ကတော့အာဂါသာရဲ့လမ်းလျှောက်ထွက်ဖို့ပဲဖြစ်ပါတယ်တော်ရုံအိမ်မက်မျိုးတော့မဟုတ်ဘူးเนาะအဲ့တော့အရင်တော့အာဂါသာရင်မူတွေနေရာကနေကြည့်မယ်ဆိုလို့ရှိရင်တော့အာဂါသာရင်မူတယောက်ဖြစ်ဖို့အတွက်နှစ်ပေါင်းများစွာလေ့ကျင့်မှုတွေလုပ်ရပါတယ်။အဲကာယဉာဏ်ရည်တွေဒီလိုမျိုးနှစ်ခုစလုံးကောင်းဖို့အတွက်လည်းလုပ်ရတယ်လို့ဒါသူတို့ကံကောင်းမှုလည်းလိုပါသေးတယ်။စကားတင်ရွေးခင်ရပြီးတဲ့နောက်ပိုင်းမှာအာဂါသာတွေကိုမလိုက်ရတဲ့သူတွေလည်းရှိရဲ့။အဲတပွားလုံးလေ့ကျင့်ပြီးတော့မှနိုင်ပန်းလောက်ပဲအာဂါသာတွေကိုရောက်ခွင့်ရခဲ့တဲ့သူတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့အခုခေတ်နောက်ပိုင်းမှာဆိုလို့ရှိရင်တော့ပတ်စံနေဒေါ်လာတန်းချီသုံးနိုင်မယ်ဆိုလို့ရှိရင်ပြီးရခါမှာတိလျော်ရဲ့လေ့ကျင့်မှုတွေလည်းလှုပ်ဆောင်နိုင်စေရှိရဲ့ခန္ဓာကိုယ်ပိုင်ဆိုင်မယ်ဆိုရင်အာဂါသရင်မူဖြစ်ဖို့အတွက်အိမ်မက်ကိုအကောင့်ထည့်ဖော်လို့ရတဲ့အနေအထားဖြစ်နေပါပြီ။ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ် Elon Musk ရဲ့ SpaceX ကုမ္ပဏီကစီစဉ်ပေးထားတဲ့ Isis Man ကိုရိုင်းကွန်မန်ဒါအဖြစ်နဲ့ပေါ့နော်။ဦးစီးပြီးတော့ Polaris Dawn Mission ရာဆိုလို့ရှိရင်ဒါအာဂါသစူးစမ်းလေ့လာရေးသမိုင်းမှာစီးပွားဖြစ်အနေနဲ့ရောအာဂါသခီးသွွားလုပ်ငန်းရေးသမိုင်းမှာပါ21ရာစုရဲ့ထင်ရှားတဲ့သမိုင်းမှတ်တိုင်တွေကိုထူထောင်နိုင်ခဲ့တဲ့အနေအထားဖြစ်ခဲ့ပါတယ် We have one of the most challenging assignments that has ever been given to modern man expansion of human knowledge about space 20ရာစုတော့ကအာဂါသပြိုင်ပွဲ Space Race တွေဆိုတာက American ပြည်ထောင်စုနဲ့ Soviet ပြည်ထောင်စုကြားကဒီစူးစမ်းလေ့လာမှုတွေလုပ်တာတွေထက်ပိုပြီးတော့လွန်တဲ့စေအခေတ်ကာလမဟာဗျူဟာမြောက်ပြိုင်ဆိုင်မှုတစ်ခုလို့လုပ်ခဲ့ကြပါဗျ။အဲ့တော့အာဂါသရဲ့ဘယ်သူအရင်ဂျိုလူလွတ်နိုင်မလဲ၊လူလွတ်နိုင်မလဲ၊လဘော်ဘယ်သူအရင်ရောက်မလဲဆိုပြီးတော့ပြိုင်ဆိုင်ခဲ့ကြပါဗျ။ဆိုဗီယက်ပြိုကွဲသွားပြီးတဲ့နောက်မှာဆိုရင်တော့ဒီလိုမျိုးကုန်ကြစည်များတဲ့ရံမတ်အသွင်ဆောင်တဲ့ပြိုင်ဆိုင်မှုတွေကနေပြီးတော့ဒီနိုင်ငံတကာပိုးပေါင်းဆောင်ရွက်မှုအသွင်ကိုဆောင်လာခဲ့ရပဲဖြစ်ပါတယ်။နိုင်ငံတကာအာဂါသစခန် ISS လို့ခေါ်တဲ့ဒီကမ္ဘာပလဲနဲ့မှာအမြဲတမ်းပတ်နေတဲ့စခန်းကို American နဲ့ Russia အပြင်ကိုနိုင်ငံပေါင်း15နိုင်ငံကထူထောင်ခဲ့ကြပါဗျ။အဲ့တော့ American အာဂါသ Agency NASA ရဲ့လွန်ပြန်ရေးအစီအစဉ်ကိုရပ်လိုက်ပြီးတဲ့နောက်မှာဆိုရင်ဒီ Russia ရဲ့ပေါ့နော် Soyuz ယင်ထုံးယင်ကိုလည်းဒါအာဂါသယင်မှုတွေကစီးနင်းခဲ့ကြပါဗျ။အခုဆိုလို့ရှိရင်တော့ဒီ SpaceX လို့ Public ကအာဂါသကုမ္ပဏီကြီးပြေးဆွဲပြီးတဲ့အချိန်ထိကိုလည်းတချို့ခီးစင်းနေမှာဆိုရင်ဒီ Russia ရဲ့ယင်နေနဲ့တွာလာနေတော့မှဖြစ်ပါရဲ့ရှင်။21ရာစုရဲ့အာဂါသပြိုင်ပွဲရော21ရာစုရဲ့အာဂါသပြိုင်ပွဲရပြိုင်ဆိုင်သူတွေပို့ပြီးတော့ဆုံလာပါတယ်စီးပွားရေးလည်းပို့ပြီးတော့ဆန့်လာတယ်အမေရိကန်ကဒီအာဂါသစူးစမ်းရေးနဲ့ပြန်တမ်းရေးနယ်ပယ်မှာဆိုလို့ရှင်ပုပ်ပလီကဟိုပါပေးလုတ်လိုက်တဲ့အချိန်မှာပို့ပြီးတော့အရာရာပြောင်းလဲသွားပါတယ်အခုအောင်မြင်နေတဲ့ဒီ SpaceX နဲ့ရွာလင်းနေတဲ့ Boring's ကိုအားလုံးပဲသတိပြုမိကြမှာပါဒါတွေအပြင်မှာ Blue Origin Virgin Galactic ဆိုပြီးတော့တခြားသော Public ကုမ္ပဏီအများကြီးလည်းရှိပါသေးတယ်။အဲ့တော့နိုင်ငံချင်းအပြိုင်မှုတွေမှာဆိုလို့ရှိရင်အရင်တော့လို American Russia တွေမဟုတ်တော့ဘဲနဲ့တရုတ် Japan အိန္ဒိယ Europe အာဂါသ Agency တွေအားလုံးအပြိုင်ဆိုင်စူးစမ်းနေကြတာပါ။အမျိုးသားလုံခြုံရေးအကြောင်းပြချက်ရဆိုပြီးတော့နိုင်ငံတကာအာဂါသစခန် ISS ကနေ American ရဲ့ကန်ထုတ်တာကိုခံလိုက်ရတဲ့တရုတ်ကတော့ဒီသူ့ရဲ့အာဂါသစခန်းကိုလည်းထူထောင်ခဲ့ပါတယ်။တရုတ်ကဆိုလို့ရှိရင်ဒါလရဲ့အမြဲမှောင်နေတဲ့ဘက်အချမ်းကိုပါလေ့လာဖို့အထီးပေါ့နော်မြေသားတွေယူနိုင်တဲ့အထီးလည်းလုပ်ခဲ့ပြီးပါပြီရုရှားနဲ့လည်းပူးပေါင်းဆောင်ရွက်မှုတွေရှိမယ်လို့သိရပါတယ်ပြီးတော့2030မှာဆိုလို့ရှိရင်လည်းလပေါ်မှာအမြဲအခြေဆိုင်စခန်းတစ်ခုထူထောင်ဖို့အတွက်တရုတ်ကယူရထားပါတယ်တစ်ဖက်မှာဆိုလို့ရှိရင်အမေရိကန်က Public ကဏ္ဍကိုပို့ပြီးတော့အကူရဖို့ရှိပါတယ်
Elon Musk ရဲ့ Starship အစီအစဉ်အားဆိုလို့ရှိရင်လူသားတွေကိုအင်အားကြိုးပို့ဖို့အတွက်အရေးထားတာပါ2030မှာအင်္ဂါဂျိုပေါ်မှာမြို့တည်နိုင်မယ်လို့လည်းမျှော်မှန်းထားကြပါတယ2021ရာစုထဲမှာအာကာသပြိုင်ပွဲတွေဘလောက်ထိအရှိန်ရနေပြီလဲဆိုတာကိုအခုစက်တင်ဘာလထဲမှာဖြစ်ပျက်ခဲ့တဲ့ဖြစ်စဉ်၄ခုနဲ့သက်သေပြနေပါတယ်။ပထမဆုံးအကြောင်းအရာကတော့ Polaris Dawn Mission အကြောင်းဖြစ်ပါတယ်။အဲ့တော့အာယုံလို့အဓိပ္ပာယ်ရတဲ့ Dawn နဲ့ဒီ Polaris Mission ၃ခုတွေကပထမဆုံးအဆင့်ဖြစ်ပါတယ်။အဲ့တော့ Elon Musk ရဲ့ဒီ SpaceX ကဒီနည်းပညာပိုင်းကိုတာဝန်ယူပေးထားတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။အဲဒါပေမဲ့စွန်းတူချင်းဘီလီယနာတထေးကြီး Jarrus Isaacman ရဲ့ idea ဖြစ်တဲ့သူ့ရဲ့ဥဆောင်မှုသူ့ရဲ့ငွေကြေးစိုက်ထုတ်မှုတွေနဲ့လှုပ်ဆောင်ခဲ့ရပါ 5 4 3 2 1 Copy 1 Alpha. ဒါဆိုရင် Polaris Dawn Mission မှာဘာတွေလုပ်ခဲ့ကြလဲကြည့်ရအောင်။ Polaris Dawn Mission က9ရက်ကြာတဲ့ mission မှာအဲ့ဒီထဲမှာဆိုရင်တော့ Isaacman နဲ့တူသူ့ရဲ့တငယ်ချင်း American Leader Pilot Scott Pothat လေးပါဝင်ခဲ့တယ်။ပြီးရခါမှာ SpaceX ရဲ့ Operation Engineer ဖြစ်တဲ့သူ Anil Mano နဲ့အတူ Sarah Gillett လို့လည်းပါဝင်ခဲ့ကြပါတယ်။အဒီခီးစင်အတွက် Isis Man ဆိုရင်တန်းရာချီအကုန်ကြခံခဲ့ရဖြစ်ပေမဲ့အပျော်သွားရလည်းမဟုတ်ပါဘူးသူတည်တနာရီစံချိန်တင်တစ်တွေကိုတင်ဖို့အတွက်သွားခဲ့ရပါ throw လိုက်ပါလာတဲ့ crew dragon ရင်ရဆိုလို့ရှိရင်ကဘာမြေပြင်အထက်မိုင်ပေါင်း189မိုင်ကွာဝေးတဲ့အကွာဝေးကိုအဲ့ဒီကနေပြီးတော့ကဘာမြေကိုပတ်ခဲ့ရဖြစ်ပါတယ်အော်လူသားတွေရောက်ရှိတဲ့အဝေးဆုံးကဘာပတ်လန်းချောင်းအကွာဝေးစံချိန်တစ်ဝင်ခဲ့ပါတယ်ပြီးတော့ဒါ1966ဒေါ်လာ NASA ရဲ့ Gemini 11ကဝင်ထားတဲ့စံချိန်ကိုလည်းထပ်ပြီးတော့ချိုးခဲ့တာပါအဲ့ဒီယာဉ်နဲ့ကမ္ဘာမြေအဝေးဆုံးကိုရောက်ရှိနေတဲ့ point နေရာမှာဆိုရင် Gillett နဲ့ Manon တို့ကကမ္ဘာမြေကနေအဝေးဆုံးပြန်တမ်းမှုတဲ့အမျိုးသမီးတွေဖြစ်နေလဲစံချိန်တင်ခဲ့ပါတယ် We can see that Polaris Dawn confirmed1980မှာအဆုံးသတ်ခဲ့တဲ့ဒီ NASA ရဲ့ Apollo ခီးစဉ်နောက်ပိုင်းမှာလူသားတွေကဘာနဲ့အဝေးဆုံးရောက်ခဲ့ရလဲဖြစ်ပါတယ်။အဲ့တော့သူတို့ရဲ့ယာဉ်အားဆိုရင်မှတ်တမ်းတွေအများကြီးဝင်သွားပါတယ်။အဲ့ဒီနောက်မှာဆိုလို့ရှိရင်ဒီ Crew Dragon ယာဉ်က Space War ရှောက်ဖို့အတွက်လည်းအနည်းငယ်ပြန်ပြီးတော့နှိမ့်စင်ခဲ့ကြရတယ်။အဲဒီပညာစကားနဲ့ရှင်းပြရမယ်ဆိုလို့ရှိရင်တော့ Extra Vehicular Activity EVA လို့ခေါ်တာပါ။သူကယာဉ်ပြင်မှထွက်ပြီးတော့လှုပ်ရှားမှုတွေလုပ်ခဲ့လို့အဓိပ္ပာယ်ရပါတယ်။အသက်ရှူလို့ရတဲ့ကဘာမြေလိုဒီလေထုကင်းမဲ့နေတဲ့အနေအထားမှာအာကာသရင်မိုးတွေကပတ်ဝန်းကျင်အထောက်ပံ့အတွက်သူတို့ရဲ့အာကာသဝတ်စုံကိုပဲဒါလုံးဝလုံးလုံးလည်းရအားထားပြုရတာပါအဲ့တော့အန်ဒီအများရဲ့အချက်ကနိုင်ငံတကာအာကာသစခန်းကနေ Space Wars ထွက်လျှောက်တယ်လို့မဟုတ်ဘဲနဲ့ဒီသူတို့စီးသွားတဲ့ရင်ငယ်ကိုပဲအဖုံးဖွင့်လိုက်ပြီးတော့အပြင်ထွက်ရမှာဖြစ်တဲ့အတွက်ရင်တစည်းလုံးကဖိအားမဲ့မဲ့အခြေအနေကိုလည်းရောက်သွားနိုင်တဲ့အချက်ဖြစ်ပါတယ်Isis Manegilo တို့နှစ်ဦးပဲအပြင်ထွက်ပြီးတော့လမ်းလျှောက်ခဲ့ကြပါတယ်။အပြင်ကို10မိနစ်လောက်စီထွက်ပြီးတော့သူတို့လှုပ်ရှင်တဲ့ activity ကိုလုပ်ခဲ့ကြရတယ်လို့သိရပါတယ်။အော်ဒီလိုထွက်တဲ့အချိန်မှာဆိုရင်တော့ SpaceX ရဲ့နောက်ဆုံးပေါ်ယင်ပြင်ပထွက်ဝတ်စုံ Eversuit ကိုဝတ်ဆင်ပြီးတော့ Eversuit ရဲ့လှုပ်ဆောင်ချက်တွေကိုလည်းစမ်းသပ်နိုင်ခဲ့ပါတယ်။
And EV2 for awareness, we're watching from the nose cone. And you can see how fast they will move as they will be splashing down off the coast of Florida. And they're just passing by Australia right now. We do expect splashdown to happen in about 30 minutes or so. ဒါရီတွေမကတည်ပါဘူး။ကဘာပက်လန်နေမှာရှိနေတော့မှာသူတို့လေးဦးစလုံးကဒီသိပ်ပံနဲ့သူတည်တနာစမ်းသပ်မှု40လောက်လုပ်ခဲ့။ဒီအာကာသနဲ့တဟဆာတာဖြစ်မှုယောဂါလို့ခေါ်တဲ့စွမ်းငင်အားနည်းတဲ့အခြေအနေတွေမှာမုန်းမော်တဲ့လက္ခဏာတွေအဲ့လိုမျိုးအကြောင်းအရာတွေကိုလည်းလေ့လာခဲ့ကြပါတယ်။အဲသူတို့တွေမှာဆိုရင်တော့တရောပညာရှင်ဖြစ်တဲ့ Gillis ကအာကာသရဲကနေပြီးတော့ Star Wars ရဲ့ The Force Awakens ဆိုတဲ့ဇာတ်ကားရဲကဇာတ်ဝင်တွေကိုတရောထုတ်ခဲ့ပါတယ်။အဲ့တော့သူ့ရဲ့ဂီတတန်စင်တွေကို Starling Joru ကနေတဆင့်ကဘာမျိုးပြန်ပို့ပေးခဲ့တယ်။အဲ့တော့ Joru ရဲ့အာကာသကိုရဲ့ချိတ်ဆက်နိုင်စွမ်းဆက်သွယ်နိုင်စွမ်းတွေကိုလည်းစမ်းသပ်နိုင်ခဲ့တာပဲဖြစ်ပါတယ်။Anna's book Kisses from Space. မင်းငါတော့သူပူတွဲရေးသားထားတဲ့ Kisses from Space ဆိုတဲ့စာအုပ်ကိုစိတ်ကြုံကလေးစေးရုံကကလေးတွေသူ့ရဲ့မိသားစုတွေအတွက်ကိုအာကာသနေပြီးတော့လှမ်းပြီးတော့ဖတ်ပြခဲ့ပါတယ်။ဒီလိုနဲ့ပဲဒီ September 10ရက်နေ့မှာစတင်ခဲ့တဲ့ mission ဟာဆိုလို့ရှိရင်15ရက်နေ့မှာတော့ Mexico ပင်လယ်ကွေ့ Dry Stock to Gas Scan လုံးမှာဆိုရင်တော့ဒီယင်ကိုပြန်လည်ပြီးတော့ဆင်းသက်ပြီးအဆုံးသတ်ခဲ့ပါတယ်။ပြန်ဆင်းတဲ့အခါမှာဘာတွေကြုံတွေ့ခဲ့ရလဲဆိုရင်တော့ကမ္ဘာလေတုရဲ့အထူးထဲဆုံးအလွှာကိုဖျက်ရတဲ့အချိန်ကအခက်အခဲဆုံးဖြစ်ခဲ့ပါတယ်။ရေပြင်ပအပူချိန်ရဆိုလို့ရှိရင်တနာယုံမိုင်18,000လောက်နဲ့ဆင်းသက်နေရဖြစ်တဲ့အတွက်ကြောင့်မလို့ဒီ PI ရဲ့ပုတ်တိုက်မှုတွေကြောင့်အပူချိန်က35,000ဒီဂရီဖာရင်ဟိုက်ထိကိုရောက်ရှိခဲ့တာပါ။အဲဒီလိုမျိုးစသုံးပေကျဲတဲ့ပြုံမှုပုံစံအာကာသယာဉ်အောက်ခြေမှာရှိတဲ့အပူကဒိုင်းနေဒီလိုမျိုးပါတဲ့အတွက်ကြောင့်သာဒီလိုက်ပါလာတဲ့သူတွေအနေနဲ့တောက်တောင်တတရှိရဲ့အပူချိန်မှာနေနိုင်တာဖြစ်ပါတယ်။လေတုကိုထိုးခွင်းတာနဲလာတဲ့အချိန်ကျလာတဲ့အချိန်မှာလေဒီကိုဖွင့်ပြီးတော့ဆင်းသက်တဲ့အချိန်ကိုရှော့လိုက်ကြပါတယ်။အဲ့တော့သမုတ်တရားတွေကိုဆင်းသွားတဲ့အချိန်မှာဆိုလို့ရှိရင်တော့ရင်အားဒီရေပေါ်မှာဘောလောပေါ်နေတာဖြစ်ပါတယ်။ကဲစဲဖွဲ့ရအထူးလှေပေါ်ဆွဲတင်ခဲ့ကြတာပါ။အဲ့တော့ Dragon Cruise ရင်ကိုတင်တဲ့လှေကိုဆိုလို့ရှိရင် Dragon Net ဆိုပြီးတော့ငကတိုက်ဆိုပြီးတော့နာမည်ပေးထားကြပါသေးတယ်။နောက်ဆုံးဘေးကင်းမှုတွေစစ်ဆေးပြီးတော့မှယင်းထဲကနေခေါ်ထုတ်ပြီးတော့မြေပြင်ပေါ်ကိုပြန်လည်ခေါ်ဆောင်ခဲ့ရပဲဖြစ်ပါတယ်ရှင်။ Because you can actually see the basin where the main parachutes were located. That's where here's a thermal view now. But yeah, that lower larger basin is where the main parachutes were located.And following the flight around the spacecraft will align with the docking port on the Rosviat module, which will be the Soyuz MS-26's destination for today. ဒီလိုမျိုးစီးပွားရေးအခပေးခီးစဉ်ရက်တွေကိုစံရင်သစ်တင်နေတဲ့အချိန်မှာပဲအာကာသရဲကဒါလူသားလှုပ်ရှားမှုရဲ့ကြော်ရုပ်ဖြစ်တဲ့နိုင်ငံတကာအာကာသစခန် ISS ကလည်းသူ့ရဲ့အသွားပြန်ခီးစဉ်တွေကိုပုံမှန်ပြည့်စွက်ပေးနေတာပါ။အော် September 12ရက်နေ့မှာ Soyuz အာကာသယာဉ်ဟာ American အာကာသယာဉ်မူတစ်ယောက် Russia ယာဉ်မူတစ်ယောက်ကိုတယ်ဆောင်ပြီးတော့ဒါ ISS မှာအအောင်မြင်မြင်နဲ့ချိတ်ဆက်နိုင်ခဲ့ပါတယ်။သူတို့တွေကစခန်းမှာရပ်ပေါင်း200ကျော်နေထိုင်ပြီးတော့အာကာသရဲမှာတခါမှမဆန့်သက်ဘူးတဲ့စမ်းသပ်မှု3ခုအပါအဝင်နဲ့ပြီးတော့ဒီသိပ်ပံစမ်းသပ်မှု42ခုကိုလုပ်ကြမှာပါ။အဲ့တော့ကမ္ဘာမှာပထဝီနိုင်ငံကြီးကဘလောက်ပဲတင်းမာမှုတွေဖြစ်ဖြစ်ပေါ့နော်။အာကာသထဲမှာကတော့ American နဲ့ Russia ဆက်လက်ပြီးတော့ပူးပေါင်းဆောင်ရွက်နေကြရဲဆိုတာကိုဒီ mission တွေကဖော်ပြနေပါတယ်။ Boring ရဲ့အစီအစဉ်တွေကရောအဲ့တော့ mission တိုင်းကတော့ရည်ရွယ်ထားသလိုဖြစ်ချင်မှလည်းဖြစ်ပါမယ်။ကမ္ဘာအကြီးဆုံးလေယာဉ်ထုတ်လုပ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Boring ရဲ့သူတို့မျှော်မှန်းထားတဲ့ Starliner mission အားဆိုရင်အရှက်တကွင်းနဲ့အဆုံးသတ်ခဲ့ရမှာပါတယ်။ဒီရင်ကတော့ ISS ကို၈ရက်ခရီးလိုက်သွားတဲ့အာကာသယာဉ်မူ2ဦးပါပါတယ်။အဲ့တော့အခုတော့စကန်းမှာဒါ၈လလောက်တောင်းတင်နေတဲ့အခြေအနေဖြစ်ပါတယ်။ Starliner ယာဉ်ကိုဂျွန်လကလေးကလွှတ်တင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့စထွက်ကလေးကနည်းပညာချိုးယွင်းမှုတွေလည်းဖြစ်ပေါ်ခဲ့တယ်။ဒီလိုမျိုးတွန်းကန်စက်တွေချိုးယွင်းတာတွေ၊ဟီလီယမ်ဓာတ်ငွေ့ယူဆိတ်တာတွေဒါမျိုးတွေကြောင့်အာကာသယာဉ်မူတွေကဘာမီပြန်ဖို့အတွက်ဘေးမကင်းဘူးဆိုပြီးတော့တာဝန်ရှိသူတွေကဆုံးဖြတ်ချက်ချခဲ့တာပါ။ဒါကြောင့်မလို့စက်တင်ဘာလ9ရက်နေ့မှာယင်းတသက်ပဲပေါ့နော်ကဘာမြေပေါ်ပြန်လွတ်ခဲ့ရပါတယ်။
လိုက်သွားတဲ့အကသားယာဉ်မှူးနှစ်ဦးကတော့2025ကျတော့မှ Elon Musk ရဲ့ SpaceX ယာဉ်နဲ့အပြန်ခီးစဉ်ကိုလမ်းကြုံလိုက်ပြီးတော့ကမ္ဘာမြေကိုပြန်ရမှာဖြစ်ပါတယ်နောက်ထပ်တရုတ်အာကာသစခန်းကြီးရဲ့အခြေအနေရအောင်ဘယ်လိုရှိနေလဲ။အဲ့တော့အာကာသထဲမှာပုဂ္ဂလိကကုမ္ပဏီတွေအောင်မြင်လိုက်ရှုံနှိမ့်လိုက်အလုပ်ရှုံနေကြတဲ့အချိန်မှာတရုတ်ကလည်းငြိမ်မနေပါဘူး။ ISS စခန်းကနေပြီးတော့သူတို့ကန်ထုတ်ခံရကြတယ်ပေါ့နော်။တရုတ်ကတုံကျန်းလို့ခေါ်တဲ့ဒီကိုပိုင်အာကာသစခန်းတစ်ခုကိုတည်ဆောက်နိုင်ခဲ့ပါတယ်။ဒီကဘာပလန်နဲ့မှာလက်ပတ်နေရဆိုလို့ရှိရင်3နှစ်ကျော်ကာလတည်းရောက်ရှိလာပါပြီ။သူတို့ကတော့ကောင်းကင်နန်းတော်ဆိုပြီးတော့အထိပ်ပဲရတဲ့နာမည်ကိုပေးထားပါတယ်။အဲ့ဒီစခန်းကဆိုလို့ရှိရင်တော့ပုံမှန်လက်ပတ်မှုတွေထိန်းသိမ်းမှုတွေလောက်ဆောင်ပြီးစီးခဲ့ပြီဖြစ်ပါတယ်။အဲ့တော့စခန်းရဲ့ဒါမီးသတိပေးအာယုန်ကန်စနစ်တွေပြီးတော့ကိရိယာတက်ဆင်တာတွေအဲနောက်ထပ်အောက်ဆီဂျင်ထုတ်လုပ်တဲ့စနစ်တွေကိုထိန်းသိမ်းပြုပြင်တာတွေလည်းလုပ်နိုင်ခဲ့ပါတယ်။21ရာစုရဲ့အာကာသပြိုင်ပွဲကတော့အရှိန်ကောင်းလာပြီပဲဖြစ်ပါတယ်။ပုဂ္ဂလိကကုမ္ပဏီတွေကနေပြီးတော့ကမ္ဘာစူပါပါဝါတတိယတွေအထိပြီးတော့ဒါလူသားမျိုးနွယ်ရဲ့ဖြစ်တန်စွမ်းအကန့်အသတ်ရှိမှုတွေကိုတွန်းလှန်ဖို့မသိမှုတွေတွေကိုတွန်းဝင်စူးစမ်းဖို့ဆက်လက်ပြီးတော့ကြိုးပမ်းနေကြတာပါ21ရာစုမှာပြိုင်ဘက်တွေများလာပေမဲ့အမေရိကန်ကတော့ထုံးစံတိုင်းပဲပုဂ္ဂလိကကဏ္ဍကိုပါလမ်းဖွင့်ပေးလိုက်တဲ့အတွက်ကြောင့်မလို့သူများတွေတည်းခြေလန်းတာရဲလို့ပြောလို့ရပါတယ်အဲ့တော့လာမယ့်နှစ်အနည်းငယ်အတွင်းမှာလပေါ်မှာလူသားတွေပြန်လဲခြေချတာတွေပြီးတော့လစခန်းတွေတိဆောက်တာတွေအင်္ဂါကြိုအထိလူသားတွေရောက်ရှိတာတွေမြင်တွေ့ရမယ်လို့မျှော်လင့်လို့တော့ရပါတယ်။ဘလောက်ထိဝေဝေသွားနိုင်မလဲ။ဘာတွေကြုံတွေ့ရအောင်မလဲဆိုတာတွေကတော့အချိန်ကအဖြစ်ပြီးသွားမှာပဲဖြစ်ပါရှင်။